မင်္ဂလာပါ မျာ တုံးလေး စီပွားရေး Champion Season ကျူစွာပါတယ် ကျွန်တော် နာမည် မာတင်ပါ ဒီတစ်ပတ် ကျွန်တော်တို့ စီးပွားရေး လုပ်ငန်းတစ်ခုကို ကျွန်တော်စတင် လုပ်ကြိုင်မယ် လူတွေအတွက် ကိုယ်က idea ကူရတယ် ဟဲ့လား စီးပွားရေး လုပ်ငန်းတစ်ခုကို လုပ်ကြိုင်တော့မယ် ဆိုလို့ရှိရင် ကိုယ်ရလိုက်တဲ့ idea ဒီ ကောင်းမကောင်း ဆိုတာ ကျွန်တော် စဉ်းစားကြပါတယ် အဲ့လို စဉ်းစားတဲ့ နေရာမှာ ကျွန်တော် အထောက်အကူပြုစီမယ် စဉ်းစားရရင် အချက် 5 ချက်ကို ကျွန်တော် ဒီ video လေးမှာ ကျွန်တော် တင်ပြချင်ပါတယ် နံပါတ် 1 အချက်က တော့ ကျွန်တော် idea ပဲဖြစ်ပါတယ် အဲ့တော့ ကိုယ်ရလိုက်တဲ့ idea ဒီ တမိုင်းကြွ idea လားဒါမှမဟုတ်လို့ရှိရင်အများကြီးမတူတမူထူးခြားတဲ့ idea လားဆိုတော့ကျွန်တော်စမ်းစစ်ဖို့လိုပါတယ်အဲ့တော့တမိုင်းကြွ idea ဆိုတာကဆိုပါစို့ကိုရလိုက်တဲ့ idea ဒီကိုလုံးမဲ့လုပ်ငန်းကြီးဆိုကြပါစို့ဟဲ့လားအဲသမင်းဆိုင်ဒီဇိုင်းဖွင့်မယ်ဒါမှမဟုတ်လို့ရှိရင်လည်းဟဲ့လား coffee zone ဒီဇိုင်းဖွင့်မယ်ဆိုလို့ရှိရင် coffee zone ကြီးများစွာတွေကဟဲ့လားဒီဇိုင်းဆိုလို့ရှိရင်ဒါတမိုင်းကြွ idea ပဲဖြစ်ပါတယ်တို့ပေမဲ့လည်းပဲ coffee zone coffee zone ဒီရိုးရိုး coffee zone တော့မဟုတ်ဘူးဟဲ့လား မတူညီတဲ့အရာကိုပေါင်းဆက်ထားတဲ့ coffee sign ဥပမာဆိုတော့စာအုပ်ဆိုင်ကိုကျွန်တော်ပေါင်းဆက်ထားတဲ့ coffee sign တို့ဒီမို့ကျွန်တော်တခြားဟလာ 3 မိနစ် ဗီဒီယိုမှာပြောထားတဲ့တတိယအရင်လို့ခေါ်တဲ့ idea ကိုပေါင်းဆက်ထားတဲ့ထူးခြားတဲ့အများနဲ့မတူတမူထူးခြားတဲ့ idea ဆိုလို့ရှိရင်ဒါဒီအပြောင်းလဲသွားပါပြီတမားယူကြ idea တွေကနေကျွန်တော်ခွဲထွက်သွားတဲ့ idea ပဲဖြစ်ပါတယ် ဒါဒီစဉ်းစားစရာနံပါတ် 1 အချက်ပါနံပါတ် 2 အချက်ကကိုစတင်လုပ်ကြမယ်လုပ်ငန်းရဲ့ business model ပဲဖြစ်ပါတယ် business model ဆိုတာကတော့ကျွန်တော်တို့ဟဲ့လားကိုယ့်ရဲ့လုပ်ငန်းဒီဘယ်ကနေအဓိကဝင်ငွေရနိုင်မလဲဆိုတဲ့စဉ်းစားခြင်းပဲဖြစ်ပါတယ်ဟဲ့လားကိုက coffee ရောင်းနေဆိုပေမဲ့တခါတခါကျလို့ရှိရင်ကျွန်တော်တို့ coffee ရောင်းနေ coffee ရောင်းခြင်းအပြင်ငွေဝင်တယ်မှန်တယ်ဒါပေမဲ့လုပ်ငန်းတစ်ခုဒီကိုမထင်မှတ်ထားတဲ့နေရာကနေအကြောင်းအရာမျိုးမျိုးကြောင့်မလို့ဝင်တဲ့အခါလည်းရှိပါတယ်ဒါကြောင့်မလို့ကိုစတင်လုပ်ငန်းမယ်လုပ်ငန်းဒီဘယ်အရာနေအဓိကဝင်ငွေဒီဝင်မလဲ ဘယ်အရာဒီတာမညဝင်ငွေလဲဆိုတာကိုထည့်သွင်းစဉ်းစားဆက်စပ်ဖို့ကျွန်တော်တို့လိုပါတယ်။တတိယအချက်ကတော့ကျွန်တော်တို့ team အဖွဲ့ပဲဖြစ်ပါတယ်။ဟလာကိုယ့်မှာ idea တော့ရှိတယ်ဒါပေမဲ့ကိုယ့်ရဲ့ idea ကိုအကောင့်အထည်ဖော်ဖို့အတွက်လူပုဂ္ဂိုလ်လုံးလုံးလောက်ရှိရလား။ကိုယ့်မှာရှိတဲ့ team အဖွဲ့ကြီးလာကျွမ်းကျင်တဲ့ဒီလုပ်ငန်းရဲ့ဒီလုပ်ငန်းကိုအသိပညာရှိတဲ့အဖွဲ့လားတိုးတိမို့
Damadane, Kuma Shire, Idiari, Turo, Tuchare, Tamayo Jamo, Dovemeleve, La Camo, Mangane, Di, La Di Idea, Wu, Account Hepovo, Kuma, Lu, Lolonala, Twenty Pokum, Shibusolution, Kaka, Grima, Pitta, Twachamo, Ditteria, Chapu, Tedrins, and Najapare. Now, Namal Li Chakaro, Ru, Fandi, Mepipare, Fandi Zuaro. We cheat long out it, but some web chipare. Rockway long hango, go out, account it for what were. We cheat long out, mushi, we cheat, don't do a thing with you, which was tethering Cesare, Niama, the Caracatalusian, Cesaro, mini, Yashibare. So Java, Jorua, long hango, something, Jinny, Maddie, with Pichar, Cesare, Dove Meleve, D long hango, when we resume the Yamshi Bene, Chowla Danny, Nitani, Ran I loud it. Lepan, I love it. With mana, who, Tedwin, Cinza, Pachetta, the last way, make a map chipare, or finding Wojan Rua, a la Beniani, General Wingway Yamale, Guyet Wingway Yam at Jimitia, Bale, the Madi Yinin with Cinza and Yama, Longan Lepamu, Balau Pai Daddy, Balau Gala, the General Tedwin Cinza, that lays away, Sansim will be web chipare. Not that not so Sansim, the man, Napum Yam Sansimuaro. Timing may be by timing is about a chain can you move or no? Or the chain can you move number not at the Imadama, a yee at Chapel Pipare, Long Antor of Yamia, Cinzare Niama, General Idea, Common General Cinzaro, Cesare, a la time general, a la team member, Kuma, Quaver Shimshi, General Sanseda, Ten Sansejavare, Muiji, Longamu Shimshi, Tedder Cinzare, Sanseja, Dame, D not so chapter day, timing to the Dizikone, timing. အချိန်ကန့်ညီမှုရှိရလားဆိုတော့ဆန်းစစ်မှုကအင်မတန်မှအရေးကြီးပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဟလာကိုယ့်ရဲ့လုပ်ငန်းတစ်ခုအိုင်ဒီယာတစ်ခုဒီအိုင်ဒီယာဘယ်လောက်ကောင်းကောင်းဟလာလူတော်တွေဘယ်လောက်ပဲရှိရှိအချိန်ကန့်ညီမှုတိုင်မင်းမရှိဘူးဆိုလို့ရှိရင်တိုင်မင်းမကန့်ညီဘူးဆိုလို့ရှိရင်လုပ်ငန်းအောင်မြင်မှုကအင်မတန်မှအခက်အခဲရှိပါတယ်။ဟလာလုပ်ငန်းကန့်ညီမှုဆို
ဖြစ်ပါတယ်။ကိုကလာစားသုံးမှုတွေလက်အများကြီးကြော်လွန်ပြီးတော့ခက်ရှိပြေးပြီးတော့မှ idea ဆန်းဆန်းပြပြရှိပေမဲ့လည်းပဲစားသုံးသူဈေးကွက်က ready မဖြစ်ဘူးဆိုလို့ရှိရင် timing ကန့်ညီမှုမရှိဘူးလို့ပြောပြရပါတယ်။ဒါဆိုလို့ရှိရင်လုပ်ငန်းအောင်မြင်ဖို့က
ဒီလိုမျိုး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 ဒီလ
ဒီကနေ့ကျွန်တော်တို့ဒီ business model ငွေဝင်ရလမ်းကြောင်းဒီအဓိကလမ်းကြောင်းကပါလဲတာမညလမ်းကြောင်းကပါလဲဆိုတာထည့်သွင်းစဉ်းစားဆန်းစစ်ဖို့လိုပါတယ်တတိယဒီကုမာ ကလာငွေကြီးလိုအပ်ချက်ဒီလုံလုံလောက်ထည့်သွင်းစဉ်းစားထားရလာဆိုတဲ့ဆန်းစစ်ချက်ပဲဖြစ်သလိုနံပါတ်5ဆန်းစစ်ချက်ဒီအချိန်ကန့်ညီမှုတိုင်မင်ဖြစ်ရလားတိုင်မင်ကန့်ရလားဆိုတဲ့ဆန်းစစ်မှုမျိုးပဲဖြစ်ပါတယ်အဲ့တော့ဒီကြံပြုချက်တွေဟာကိုယ့်အတွက်အကျိုးရှိတယ်ကိုယ့်လုပ်ငန်းအတွက်အကျိုးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတင်ငွေချင်းတွေကိုမျှဝေလိုက်ပါကျွန်တော်တ